ကိုယ်စိတ်နှစ်ပါးအာဟာရဖြစ်အောင်သတိနဲ့စားပါ mindful eating for physical and mental health ဒီတမင်စားတဲ့ချိန်လည်းပဲဒီ emotion management တဲ့ပါပါအဲ့တော့တမင်စားတဲ့ချိန်မှာဘုန်းက mindful eating တတိနဲ့စားတာလေးသင်ပေးမယ်ဒါကတော့တမင်စားတဲ့ချိန်မှာအသေးစိတ်မှတ်ဖို့မလိုပါဘူးအသေးစိတ်သတိထားအောင်လို့ဝါတဲ့အခါအစားတော့ဝါတဲ့အခါမှာလက်ကိုအနာပေးလိုက်ဝါရနဲ့ထမင်းလုံးပြင်တာနဲ့တစ်ချိန်နဲ့မလုံးနဲ့ one thing at a time တစ်ချိန်မှာအလုပ်တစ်ခုတည်းလုပ်မယ်ထမင်းလုံးပြင်နေတယ်ဆိုရင်ပြင်တာပဲအဲ့ဒီချိန်မှာပါးစပ်ထဲမှာဘာမှမရှိစေနဲ့မဝါနဲ့ဝါတဲ့ချိန်ဆိုရင်ထမင်းလုံးမပြင်နဲ့ထမင်းလုံးပြင်တဲ့ချိန်ဆိုရင်မဝါနဲ့ဒါပထမဆုံးချက်အဲ့တော့တခုတည်းကိုပဲလုပ်တယ်ဆိုရင်ဒါကြာနနလုပ်နိုင်တယ်ထမင်းရဲ့အစားတော့အရာတော့လည်းပဲအပြည့်ဝခံစားနိုင်တယ်အစားတော့အရာတော့ကောင်းတယ်ဆိုရင်လည်းဒါကောင်းမှန်တိတာပေါ့စားတဲ့နေရာမှာစားအဲ့လောက်ထိမှတ်ဖို့မလိုအခုကဘယ်လိုမှတ်ခိုင်းတော့ဆိုတော့ထမင်းတစ်လုတ်ကိုအနည်းဆုံးပြောတာနော်အနည်းဆုံးအချိန်ထမင်းတစ်လုတ်ကိုအနည်းဆုံးအချိန်25ချိန်လောက်ဝါပေးပါဖြစ်နိုင်ရင်အချိန်35ချိန်လောက်ထိဝါပေးပါအဲ့လိုဝါတယ်ဆိုရင်စိတ်ကညှိငွေလာလည်းပဲဒါ emotion တစ်ခုပဲ emotional reaction တစ်ခုအလောက်တလို့ကြိုးစားပြီးတော့လေမနဲ့9နာရီလောက်အရာထအလုပ်သွားည9နာရီလောက်အိမ်ပြန်ရောက်ကောင်းမစားနိုင်ဖို့အတွက်အများကြီးအလုပ်ကြိုးစားတယ်တကယ်စားတဲ့ခါကျတော့ဒီအရာသာလေးခံစားပြီးတော့မစားနိုင်ဘူးဘာဖြစ်လို့တုံးဆိုတော့စိတ်ကညှိငွေလာလို့မြန်မြူချလိုက်တယ်ဒီအရာသာတစ်ခုလေးနဲ့မတင်းနိုင်လို့တခြားအလုပ်နဲ့ဒါသူ့ကို supplement လုပ်ရတယ်ဖြည့်ရတယ်ပေါ့ဘာနေဖြည့်တော့ဆိုတချို့ကစကားပြောတာနဲ့ဖြည့်တယ်တချို့ကသတင်းစာနဲ့ဖြည့်တယ်တချို့က television နဲ့ဖြည့်တယ်တချို့ကနားမှာ earphone တပ်ပြီးတော့တခြင်းနားတော့တခြင်းနဲ့ဖြည့်တယ်တခြင်းစီကိုလည်းပဲယာနှုံးပြမခံစားနိုင်ဘူးအစားတော့လည်းပဲယာနှုံးပြမခံစားနိုင်ဘူးအလုပ်ကတော့ကြိုးစားလုပ်ပြီးတော့စားတော့ကောင်းတယ်စားနိုင်ပြီထမင်းတစ်လုံးစားနိုင်ပြီဒါပေမဲ့တကယ်စားနေတဲ့အခါကောင်းမစားနိုင်ဘူးဘာဖြစ်လို့မစားနိုင်ဘူးဆိုတော့စားနိုင်တဲ့စိတ်ရဲ့စွမ်းရည်စိတ်ရဲ့ capacity မရှိလို့အဲ့ဒီနေရာမှာတင်ထမင်းတစ်လုံးထဲမှာ emotion တွေကဖြစ်နေတယ်ဒါကိုကြိုက်လိုက်မကြိုက်လိုက်အဲ့လိုတွေဖြစ်နေအဲ့ဒါကြောင့်ဖြစ်နေတာလေးကိုသိအောင်ဝါတဲ့ခါမှာအနည်းဆုံးအချိန်မှာအစိတ်လောက်ဝါပါဖြစ်နိုင်35ချိန်လောက်ဝါပါတရားအမှန်တန်ကျင့်ကြံတဲ့ဆရာကြီးတွေကအချိန်50 60လောက်ဝါပါတယ်အဲ့လိုဝါနေဆိုရင်ကျန်းမာရေး enzyme လဲထွက်လာတဲ့ခါကျတော့ဝန်ထဲအစာအားကဝန်ထဲရောက်သွားရင်တိတ်ပြီးတော့အစာမချေချက်ရအောင်အစာအိမ်တက်တာတယ်အစာအိမ်တက်တာတယ်ပါဇက်ကဒီသွားတွေကသူလောက်ရမယ်အလုပ်သူ့တောင်းနေကောင်းမှမလုပ်တဲ့ခါကျတော့ဘိုက်ထဲရောက်သွားရင်စိတ်ဒီအစာအိမ်က2ဆ3ဆသူလောက်ရမယ်အလုပ်ထက်ပို့ပြီးတော့လုပ်ရတယ်အဲကြောင့် energy တွေအများကြီးကုန်တယ်။အဲကြောင့်လူတွေဓမင်းစားပြီးမြန်နဲ့စားလိုက်ရင်အဲမကြခင်မှာအစာချေချက်တဲ့အချိန်မှာလေခန္ဓာကိုယ်တစ်ခုလုံးပင်ပန်းနေတယ်။အိမ်ငိုက်ခြင်းအဲကြောင့်ဒီနေ့ဓမင်းစားတဲ့အချိန်မှာစ
ကားပြောမယ်ဆိုရင်လည်းထမင်းပြင့်ထမင်းလုံးမပြင့်ထမင်းလုံးမပြင့်နဲ့ပါဇက်ထဲမှာလည်းမဝါနဲ့စကားပဲပြောစကားပြောထမင်းစားတဲ့ချိန်မှာဆိုရင်လည်းပါဇက်ထဲမှာထမင်းလုံးရှိနေတဲ့ချိန်မှာအဲ့ဒီထမင်းရဲ့အရာသာအဲ့ဒီဟင်းရဲ့အရာသာကိုပဲအရာသာခံပြီးတော့စားခက်ကြကြပါဒါယုံမှလည်းလုံနေတယ်အိမ်မှလည်းလုံနေတယ်အဲ့ဒီလိုလုပ်တယ်ဆိုရင်ဒါအလုတ်ကြိုးစားကြိုးနှက်တာပေါ့ပင်ပင်မမရှာထားတယ်ဟာစားတဲ့ခါလည်းပဲဇိမ်းနဲ့စားမှာဒါကြောင့်ဒီနေ့ဇိမ်းနဲ့စားတတ်အောင်ဇိမ်းနဲ့စားတတ်အောင်သင်ပေးတာနော်အဲ့ဒီထမင်းလှုပ်တိုင်းဝါတိုင်းမှာ emotion management တွေပါသွားတယ်မိမိရဲ့စိတ်ခံစားမှုကိုဂိုင်းတွေ့တဲ့အလုပ်တခါတည်းပြီးသွားပါတယ်အဲ့ဒီလိုလုပ်တယ်ဆိုရင်ပါဇက်ကဝါတာကရုပ်အာဟာရစိတ်ကဒီမှာ enjoy လုပ်နေတာအဲ့ဒါကစိတ်အာဟာရရုပ်အာဟာရရောစိတ်အာဟာရရောနှစ်ခုစလုံးဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့စားရင်နဲ့ညီရင်စားရင်နဲ့ complain လုပ်ရင်စားရင်နဲ့အတင်းပြောလိုက်အတင်းပြောဆို positive မရှိဘူးလေ negative တွေပဲပြောကြတယ်ပြောလိုက်ဆိုရင်ပါဇက်ကတော့ဒီရုပ်အာဟာရပြောင်းစားနေရပါဒါမဲ့စိတ်ကအာဟာရမဖြစ်အောင်ဖြစ်နေတယ်စိတ်ကကြားထဲမှာအစိတ်လေးတွေထည့်ပေးတယ်ဒါကြောင့်အစိတ်မဖြစ်အောင်စားတတ်ဖို့အတွက် mindful eating တတိနဲ့စားတတ်ပါစေအားလုံးကြမ်းကြ